လူဘဝဆိုတာအံ့ဩစရာတွေနဲ့ပြည့်နှက်နေပါတယ်ကျွန်တော်တို့ခန္ဓာကိုယ်ပေါ်မှာပါလာတဲ့အမတ်သားလေးတွေဟာအကြောင်းမဲ့ဖြစ်ပေါ်လာတာမဟုတ်ပါဘူးရှေးလူကြီးတွေကတော့ဒါကိုကံကြမ္မာရဲ့လက်ပရိယာလို့ခေါ်ကြပါတယ်အထူးသဖြင့်မှဲ့တွေပေါ့တချို့မှဲ့တွေကဖယ်ရှားပစ်ချင်စရာကောင်းပေမဲ့တချို့မှဲ့တွေကတော့တင်ဘဝရဲ့တဏှဥစ္စာနဲ့ကံကြမ္မာကိုစုပ်ကိုက်ထားတဲ့မှဲ့ရှင်ကြီးဖြစ်နေတတ်ပါတယ်ဒီနေ့မှာတော့အသက်ကြီးလေလေရွှေနဲ့ငွေနဲ့မကင်းပဲချမ်းသာကြွယ်ဝလာမဲ့မှဲ့ရှင်ဒီအကြောင်းကိုကျွန်တော်ပြောပြသွားပါမယ်အခုကျွန်တော်တို့တင်ဆက်ပေးမယ်မှဲ့ရှင်သူရဲ့လူ့ဝှက်ချက်အသက်ကြီးလေချမ်းသာလေဖြစ်မဲ့မှဲ့ရှင်များဆိုတဲ့အစီအစဉ်ကိုပရိသတ်တွေအသေးစိတ်သိရှိနိုင်မှုအတွက်အပိုင်း၃ပိုင်းခွဲပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အပိုင်း၁မျက်နှာပြင်နဲ့ဦးခေါင်းထက်ကယတနာတိုက်ဒီအပိုင်းမှာတော့လူတစ်ယောက်ရဲ့ဩဇာအာဏာနဲ့ဉာဏ်ပညာကိုကိုစားပြုတဲ့နှုတ်ဖူးမျက်ခုံးနားရွက်နဲ့မေးစီပုံကမှဲ့တဲ့အကြောင်းကိုအထူးကတင်ဆက်ပေးမှာပါဘလို့မှဲ့မျိုးကတင့်ကိုအိုဇာတာအလွန်ကောင်းမွန်တဲ့တထေးကြီးဖြစ်စေမလဲဆိုလားဒီအပိုင်းမှာတွေ့ရပါလိမ့်မယ်အပိုင်းကကိုခန္ဓာနဲ့လက်ဖဝါထဲကစီးစိမ်ရှင်ဒီအပိုင်းမှာတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေကိုထိန်းချုပ်တဲ့လက်ဖဝါလေပင်ပခုံးနဲ့ရင်ဖက်ပေါ်ကမှဲ့တဲ့အကြောင်းကိုတူးဖော်သွားမှာပါအလုတ်အကိုင်းနဲ့စီးပွားရေးမှာမထင်မဲ့ပဲအောင်ငင်းမှုရစေမဲ့လူဝက်ချက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်အပိုင်း၃ကဖုံးကွယ်ထားတဲ့ဓနဥစ္စာနဲ့အထူးမှဲ့ရှိများနောက်ဆုံးအပိုင်းမှာတော့လူမြင်မကတ်တဲ့နေရာတွေဖြစ်တဲ့ကြောပင်ချက်တင်ပါနဲ့ခြေဖွားအောက်ကမှဲ့တွေအကြောင်းဖြင့်အင်မတန်ထူးရတဲ့မှဲ့နီနဲ့မှဲ့ရှင်တွေရဲ့အစွမ်းတက်တီတွေကိုညီကုန်းအနေနဲ့တင်ဆက်ပေးသွားမှာပါကဲတင့်ခန္ဓာကိုယ်မှာဟောဒီလိုကံကောင်းခြင်းလက်ပရိယာတွေပါနေပြီလားအခုပဲအပိုင်းတစ်ကနေစတင်ပြီးတင့်ရဲ့ကံကြမ္မာကိုကျွန်တော်တို့နဲ့အတူရှာဖွေကြည့်လိုက်ရအောင်ဗျအပိုင်းတစ်မျက်နှာပြင်နဲ့ဦးခေါင်းထက်ကယရနာတိုက်နှစ်ဖူးပြင်ပေါ်ကယရနာတိုက် forehead မို့နှစ်ဖူးဟာလူတစ်ယောက်ရဲ့ကံကြမ္မာတကားပေါက်လူဘေးရင်ပညာရှင်တွေကဆိုကြပါတယ်နှစ်ဖူးအလဲတဲ့ပေါင်မှဲ့ရှိရင်ဒီလူဟာငယ်စဉ်မှာရုံးကန်ရတတ်ပေမဲ့အသက်35နှစ်နောက်ပိုင်းမှာတိတိတသာအောင်မြင်လာတတ်ပါတယ်သူတို့ဟာကိုယ်ပိုင်အရေးချင်းတဲ့ဘဝကိုတိဆောက်ရသူတွေဖြစ်ပါတယ်အသက်ကြီးလာလီအတွေ့အကြုံတွေကနေသဖြင့်စီးပွားရေးအင်ပါယာကိုချဲ့ထွင်နိုင်သူတွေဖြစ်ပါတယ်နှစ်ဖူးရဲ့ညာဘက်အချမ်းဒါဟာစီးပွားရေးမဲ့ပါအသက်အရွယ်ရလာတဲ့အခါဂုံပကဒနာနဲ့ငွေကြေးတွေဟာအလိုလိုစီးဝင်လာတတ်ပါတယ်သူတို့ဟာအိုဇာတာအလွန်ကောင်းသူတွေလို့ဆိုရမှာပါမျက်ခုံးတန်းအတွင်းကလူဝက်ရွှေအို mole bin eyebrow မျက်ခုံးမွေးတန်းကြားမှာမြုပ်နှွေးမှဲ့ကိုမျက်ခမ်းထဲကယရနာလို့တင်ကြားကြပါတယ်ဒီလိုလူမျိုးတွေဟာလူမြင်သူမြင်မှာတိတ်ပြီးကွာဝါလေးမရှိပါဘူးဒါပေမဲ့သူတို့ရဲ့ဘဏ်အကောင့်ထဲမှာတော့ကနန်းတွေကမနှဲမနာပါပဲအသက်40ကျော်လာတဲ့အခါမှာမထင်မှတ်ခါတဲ့အမွေအနှစ်တွေရတာမျိုးဒါမှမဟုတ်ရင်းနှီးမြုပ်နှံမှုတွေကနေအစမတန်အကျိုးအမြတ်ရတာမျိုးကြုံရတတ်ပါတယ်သူတို့ရဲ့ချမ်းသာမှုကရေရှည်တည်မြဲတဲ့ချမ်းသာမှုမျိုးပါနားရွက်ပေါ်ကကံကောင်းခြင်းတင်ကေတ ear mo နားရွက်မှာမှဲ့ပါတဲ့သူတွေဟာအပြောဆိုညင်သားပြီးလူချစ်လူခင်များတတ်ကြပါတယ်နားတီးမှာမှဲ့ရှိရင်ဒါဟာအလွန်ထူးခြားပါတယ်အသက်ကြီးလာတဲ့အခါသားသမီးယရနာတွေရဲ့လှုပ်ကြွေးမှုကိုခံရမယ်အပြင်ကိုယ်တိုင်လေးငွေကြေးစုဆောင်းမှုအလွန်ကောင်းမွန်တဲ့သူတွေဖြစ်ပါတယ်နားတီးမှာမှဲ့ပါတဲ့သူဟာစိတ်ကောင်းနှလုံးကောင်းရှိလို့နှက်ကောင်းနှက်မြတ်တွေစောင့်ရှောက်တတ်တယ်လို့ယုံကြည်ကြပါတယ်မေးစေအိုဇာတာရဲ့အခန်းကဏ္ဍချင်းမို့ကျွန်တော်တို့ဘေဒင်ပညာမှာမေးစေဟာအိုဇာတာကိုကြည့်တဲ့နေရာပါမေးစေမှာမှဲ့ရှိတဲ့သူဟာအသက်ကြီးလေအခြေအနေကောင်းလေပါပဲသူတို့ဟာအိမ်ချမ်းမြေခံအလွန်ကောင်းကြပါတယ်အသက်50ဝန်းကျင်မှာကိုယ်ပိုင်အိုးရင်တိုက်တာတွေနဲ့တည်ငြိမ်အေးချမ်းတဲ့ဘဝကိုပိုင်ဆိုင်ရတတ်ပါတယ်အထူးသဖြင့်မေးစေအောက်ပန်းသားမှာရှိတဲ့မှဲ့ဟာမြေနှင်းကရွှေထွက်တယ်လို့မျိုးဘဝနောက်ပိုင်းမှာကုသိုလ်ကံတွေအဆုလိုက်အပရုံလိုက်ဝင်လာတတ်တာမျိုးပါလက်ဖဝါးတဲ့ကစီးစိမ်ရှင်ဖားမို့လက်ဖဝါးထဲမှာမှဲ့ရှိရင်တော့ငွေကိုစုပ်ကိုင်ထားနိုင်သူလို့သတ်လိုက်ကြပါတယ်ဒီလိုလူမျိုးတွေဟာငွေရှာရတာထက်ငွေကိုဘလို့စီမံကန်ကွက်ရမလဲဆိုတာပိုပြီးကျွမ်းကျင်ကြပါတယ်သူတို့ရဲ့ဘဝဟာအပက်ကြီးလာလေလေခိုင်မာတောင့်တင်လာလေပါပဲလက်ထဲကရွှေမပြုတ်စေနဲ့ဆိုသလိုမျိုးသူတို့စီရောက်လာတဲ့အခွင့်အများမြန်းသမျှကိုအမိအမစုပ်ကိုင်ပြီးချမ်းသာကြွယ်ဝမှုကိုတိဆောက်နိုင်ကြပါတယ်ခြေဖွားအောက်ကကဘာပက်ရမယ်ကံ soul mo ခြေဖွားအောက်မှာမှဲ့ပါတဲ့သူဟာတနေရာထဲမှာငြိမ်ငြိမ်မနေရတတ်ပါဘူးဒါပေမဲ့ဒါဟာပင်ပန်းတာမဟုတ်ပါဘူးခီးသွားရင်ငွေဝင်တဲ့ကံမျိုးပါအသက်ကြီးတဲ့အထိ
နိုင်ငံခြားခရီးစဉ်တွေတွာလာရတတ်ပြီးအဝေးရောက်မှာစီးပွားဖြစ်သွင်းမဲ့သူတွေဖြစ်ပါတယ်ပရိသတ်တို့ရောအခုပြောပြသွားတဲ့နေရာတွေထဲမှာမှန်လေးတွေရှိနေပြီလားဒါကအဆပဲရှိသေးပါတယ်နောက်ထပ်လဲလေပင်ကြောပင်ရင်ဘက်နဲ့တခြားလူဝတ်တဲ့နေရာတွေမှာရှိတဲ့မှဲ့တွေကတင့်ရဲ့အိုဇာတာကိုဘလို့ပြောင်းလဲပေးနိုင်မလဲဆိုတာကိုဆက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်အပိုင်းနဲ့ကိုခန္ဓာနဲ့လက်ဖွားထဲကစီးစိမ်ရှင်ကျွန်တော်တို့မျက်နာနဲ့လက်ဖွားပေါ်ကမှဲ့တွေကြောင်းဖျောက်ခဲ့ကြပြီနော်အခုအပိုင်းနဲ့မှာတော့လူငင်မကတ်တဲ့ဖုံးကွယ်ထားတဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေမှာရှိတဲ့လူဝတ်မှဲ့ရှင်တွေအကြောင်းကိုပြောပြချင်ပါတယ်ဒီမဲ့တွေကအသက်အရွယ်ရောက်လာတဲ့အခါတင့်ကိုဘလိုမျိုးတထေးကြီးတယောက်ဖြစ်လာစေမလဲဆိုတာဆက်ကြည့်အောင်ဗျာလေဘင်းကရွှေဆွဲကြိုးမိနက်မုံလေဘင်းမှာမှဲ့ပါတယ်အပြိုးကောင်းတယ်လို့လူကြီးတွေပြောတာကြားဦးမှာပါဒါပေမဲ့အဲ့ဒီထက်ပိုရတယ်လေဘင်းရဲ့ညာဘက်ခြမ်းဒီနေရာမှာမှဲ့ပါတဲ့သူဟာဇွဲအလွန်ကောင်းသူတွေပါသူတို့ရဲ့ထူးခြားချက်ကကြာရှုံးလေလီပိုကျူးစားလေပါပဲငယ်စဉ်မှာဘလောက်ပဲဒုက္ခရောက်ပါစေအသက်55နှစ်နောက်ပိုင်းမှာတော့တောင်ပုံရပုံစီးစိမ်တွေကိုပိုင်ဆိုင်ရတတ်ပါတယ်ဒါကိုရွှေဆွဲကြိုးဆွဲရမယ်မှဲ့လို့တောင်တင်စားကြပါတယ်လေဘင်းရနောက်ဖက်ဂုတ်ဒီနေရာမှာမှဲ့ပါရင်တော့ဘဝမှာကူညီမဲ့သူမိတ်ကောင်းဆွေကောင်းအမြဲရှိနေတတ်ပါတယ်အခက်ခဲကြုံတိုင်းမှာကေတင်ရှင်ပေါ်လာတတ်ပြီးအသက်ကြီးတဲ့အခါအေးချမ်းစွာနဲ့ချမ်းသာကြွယ်ဝမှုကိုခံစားရမယ့်သူတွေပါပခုံးပေါ်ကတာဝန်နဲ့လာပါပခုံးပေါ်မှာမှဲ့ပါရင်ဝန်တန်းရတတ်တယ်လို့အချို့ကအယူဆမှားတတ်ကြတယ်တကယ်တော့ပခုံးပေါ်မှာမှဲ့ရှိတဲ့သူဟာအုတ်ချုပ်ရေးပိုင်းမှာပါရမီပါတဲ့သူတွေပါအထူးသဖြင့်ဘယ်ဘက်ပခုံးမှာမှဲ့ရှိရင်အသက်ကြီးလာတဲ့အခါလုပ်ငန်းစုကြီးတွေကိုဦးစီးရတဲ့သူသို့မဟုတ်ဩဇာအာဏာရှိတဲ့သူဖြစ်လာတတ်ပါတယ်သူတို့ဟာတာဝန်ကြီးလေငွေဝင်ချမ်းလေဖြစ်တဲ့ကံကြတာမျိုးကိုပိုင်ဆိုင်ထားတာပါဩဇာတာမှာတော့တပြေတပန်းလေချမ်းရွံပြီးဂုံရှင်ဝါတောက်ပမဲ့သူတွေပေါ့ရင်ဘက်ကမေတ္တာနဲ့စီးစိမ်ရင်ဘက်မှာမဲ့ပါတဲ့သူတွေကိုနှလုံးသားလှသူတွေလို့ဆိုကြပါတယ်ဘေးရင်ရဲ့ပညာအရာရင်ဘက်အလဲမှာမှဲ့ရှိရင်အိမ်တောင်ဖက်စီကနေကံကောင်းခြင်းတွေရတတ်ပါတယ်ကိုယ်တိုင်ကမချမ်းသာရင်တောင်ချမ်းသာတဲ့အိမ်တောင်ဖက်နဲ့စုံစည်းရတတ်ပါတယ်ပြီးအသက်ကြီးလာတဲ့အခါအေးအတူပူအမျှစီးစိမ်တွေကိုအတူတူခံစားရမှာပါဒါအပြင်သူတို့ဟာသားသမီးကံလည်းအလွန်ကောင်းတာကြောင့်အသက်60ကျော်တဲ့အခါမြေးတွေမြစ်တွေနဲ့အတူစီးစိမ်ကြားမှာပျော်ရွှင်ရမယ့်သူတွေဖြစ်ပါတယ်ကြော်ပင်ကခိုင်မာတဲ့အထောက်ပံ့ကြော်ပင်မှာမှိတ်ရှိတာကကြောထောင်နောက်ခံကောင်းခြင်းကိုကိုးစားပြုပါတယ်ဒီမိတ်ဟာအသက်အရွယ်ရလေငွေကြေးစုဆောင်းမှုပိုမိုခိုင်မာလေဖြစ်စေပါတယ်သူတို့ဟာငွေကိုဖြုံးသွေးလေမရှိဘဲစနစ်တကျရင်းနှီးမြှုပ်နှံတတ်သူတွေပါအသက်90နောက်ပိုင်းမှာဘန်ဒိုးနဲ့တင်ထိုင်စားလို့ရလောက်အောင်ချမ်းသာနိုင်တဲ့လျို့ဝှက်တထေးကြီးတွေမှာဒီလိုကြော်ကုန်းမဲ့ဒီပါတတ်ပါတယ်ချက်နာကစားဖို့ကောင်းမဲ့ချက်တဲ့မှာထစ်ချက်ရဲ့ဘေးပတ်လည်မှာမဲ့ရှိရင်တော့ဝမ်းသာလိုက်ပါတော့ဒါဟာစားဝတ်နေရေးဘေးတော့မှမပူရမယ်မှဲ့ပါဒီလိုလူမျိုးဟာဘဝတစ်လျှောက်လုံးစားတော့ဆောင်အလွန်ကောင်းတတ်ပြီးအသက်ကြီးလာလေပိုမိုကောင်းမွန်တဲ့လူနေမှုပုံစံကိုရရှိလေဖြစ်မှာပါအထူးသဖြင့်စားတောက်ကုန်လုပ်ငန်းနဲ့အောင်မြင်ပြီးအိုဇာတာမှာရွှေဘုံငွေဘုံကြားမှာနေရမယ့်သူတွေဖြစ်ပါတယ်ဒူးစစ်နဲ့ချက်လောက်ကဇွဲရှင်ဒူးမှာမှဲ့ပါတဲ့သူဟာဘဝကိုအောက်ခြေကနေတိဆောက်ရတဲ့သူတွေပါသူတို့ရဲ့ချမ်းသာမှုကတဆင်ချင်းတက်လန်းချင်းကလာတာပါအသက်30ကျော်မှာအခြေကျမယ်40ကျော်မှာပိုင်ဆိုင်မှုတွေတိုးပွားမယ်50ကျော်မှာတော့မြို့မျက်နှာဖောင်းတထီးကြီးဖြစ်လာမယ်ကံမျိုးပါသူတို့ရဲ့စီးစိမ်ကလွယ်မပြည့်စည်နိုင်တဲ့ခိုင်မာတဲ့ကြောက်အောင်လို့စီးစိမ်မျိုးဖြစ်ပါတယ်ဒီအပိုင်းမှာတော့အယူအဆဟောင်းနေနဲ့လက်တွေ့ဘဝဥပမာတွေကိုပါထည့်သွင်းပေးထားပါတယ်မဲ့ဆိုတာခန္ဓာကိုယ်ပေါ်ကအဆက်အပြောက်တွေထည့်ပို့ပါတယ်ရှေးအောင်နက္ခတဗေဒံကျမ်းဂန်ဒီမှာတော့ဒါကိုစัจ java ကပေးတဲ့စုလာဘတ်လို့တင်စားကြပါတယ်ကျွန်တော်တို့တိတာထင်ရှားတဲ့နေရာတွေကိုပြောပြခဲ့ပြီဆိုတော့အခုအပိုင်းထုံးမှာတော့လူအတော်များများသတိမထားမိတဲ့ဒါပေမဲ့အင်မတန်တကိုးထွားတဲ့လူ့ဟော်မဲ့ရှင်တွေအကြောင်းကိုတူးဖော်ကြည့်ကြရအောင်ဗျာချိုင်းအောက်က
ရွှေအိုးဒါဟာအင်မတန်မှကိုရှားပါတဲ့မှဲ့မျိုးပါချိုင်းအောက်မှာမှဲ့ပါတဲ့သူဟာသူတစ်ပါးကိုကူညီရတာဝါသနာပါသလိုသူတို့ကိုယ်တိုင်လည်းမမျော်လင့်မဲချမ်းသာတတ်သူတွေပါလူဝတ်တော်ဒနာဥစားသူတို့ဟာတထေးတိတ်တွေပါအပြင်မှန်းကြည့်ရင်ရိုးရိုးအေးအေးနေတတ်ပေမဲ့အသက်အရွယ်ရလာတဲ့အခါမှာတော့အပူအပယ်မရှိစီးစိမ်ခံစားရတတ်ပါတယ်ကံကြမ္မာအချိုးအကွေ့အသက်48နှစ်နောက်ပိုင်းမှာစီးပွားရေးလုပ်ငန်းတွေကနေအကျိုးအမြတ်အများများရရှိတတ်ပြီးမျိုးဆက်30စာလောက်အထိချမ်းသာနိုင်တဲ့ကံမျိုးရှိပါတယ်လက်ရှင်နေလက်မောင်းကကြိုးစားမှုမဲ့လက်မောင်းမှာမဲ့ပါတဲ့သူတွေဟာငယ်စဉ်ကတည်းကလုပ်ငန်းခွင်ထဲမှာကျင့်လဲရတတ်ပါတယ်လက်မောင်းညာဘက်ဒါဟာအောင်မြင်မှုအထိကမှတ်ပါအသက်40ဝန်းကျင်မှာကိုယ်ပိုင်လုပ်ငန်းခွင်ကြီးတစ်ခုကိုအောင်မြင်စွာတည်ထောင်နိုင်ပါလိမ့်မယ်သူတို့ရဲ့ချမ်းသာမှုဟာရုတ်တရက်ရလာတာမျိုးမဟုတ်ဘဲခိုင်မာတဲ့အုတ်မြင့်နဲ့တိဆောက်ထားတာဖြစ်လို့အသက်ကြီးလောက်အထိဘယ်တော့မှပြတ်မစင်းရတော့ပါဘူးလက်မောင်းဘဲဘက်ငွေကြီးစုဆောင်းမှုအလွန်ကောင်းပါတယ်လက်ထဲငွေမြဲတယ်ဆိုတာသူတို့ကိုပြောတာပါပေါင်နဲ့တင်ပါစုံကထိုင်စားမိတ်ရှေးလူကြီးတွေကတင်မာမှာမဲပါရင်ထိုင်စားရမယ်လို့ရဲစရာမောစရာပြောလိရှိပါတယ်ဒါပေမဲ့ဒါကတကယ်အမှန်တိုင်းပါတင်ပါစုံမဲ့ဒီမဲ့ပါတဲ့သူဟာဘဝနောက်ပိုင်းမှာဘာမှပင်ပင်မမမလုပ်เสียမလို့ပဲရင်းနှီးမြုပ်နှံမှုတွေဒါမှမဟုတ်တားစပီးတွေရဲ့ပန်ဖိုးမှုနဲ့နန်းဆန်လို့နေရောက်တတ်ပါတယ်ပေါင်အတွင်းသားမဲ့ဒါဟာခီးသွားရင်ကျွယ်ဝဲခြင်းမှာအသက်ကြီးတဲ့အခါမှာဖျားဘူးခီးစဉ်တွေနိုင်ငံခြားအပန်းဖီခီးစဉ်တွေနဲ့ဘဝကိုအေးလူလူကုံဆုံးရမယ်ကံထူးရှင်တွေထက်ပါတယ်ချက်လုံးမခီးသွားရင်ငွေဝင်းချက်လုံးမှာမဲ့ပါတဲ့သူတွေဟာအခြေအနေတစ်ခုမှငြိမ်မနေတတ်ပါဘူးသူတို့ရဲ့အလုပ်ကခရီးတွေသွားနေရတာလူတွေနဲ့ဆက်ဆံနေရတာမျိုးဖြစ်ပါတယ်အသက်ကြီးလာတဲ့အခါမှာတော့အဲ့ဒီလိုသွားလာလှုပ်ရှားမှုတွေကနေသစဉ်ရလာတဲ့အဆက်အသွယ်တွေကသူတို့ကိုတထေးဖြစ်စေပါလိမ့်မယ်မဲ့ရှင်တွေရဲ့အယောင်နဲ့ပုံသဏ္ဍာန်မဲ့ရှိုံနဲ့မပြီးသေးပါဘူးမဲ့ရဲ့အယောင်လည်းအရေးကြီးပါတယ်မဲ့နီသားပါမဟုတ်မဲ့ပြောက်ဒါဟာအလွန်ကံကောင်းခြင်းကိုစောင့်ပါတယ်မမျော်လင့်ပဲကံထူးတတ်ပါတယ်မဲ့နဲ့အသားထဲနစ်နေတဲ့မဲ့ဒါကတော့ဖြည်းဖြည်းချင်းတိဆောက်ယူရမယ်စီးစိမ်ကိုပြပါတယ်မဲ့ရှင်အမွေပါတဲ့မဲ့ဒါဟာအင်မတန်ထူးခြားပါတယ်မဲ့ပေါ်မှာအမွေပါနေရင်အဲ့ဒီအမွေကိုမနှုတ်ပါနဲ့ဒါဟာအသက်ရှည်ခြင်းနဲ့စီးစိမ်မြဲခြင်းရဲ့သင်္ကေတဖြစ်လို့ပါစိတ်ဝင်စားဖွယ်ရာရှေးအောင်ပုံပင်တစ်ပုဒ်ဟိုးရှေးတုန်းကကုံတဲ့ဤတယောက်ရှိဖူးတဲ့သူဟာငယ်စဉ်မှာအလွန်ဆင်းရဲပြီးတောင်းစားရလူများဖြစ်ဖူးတယ်ဒါပေမဲ့သူ့ရဲ့နားသီးမှာထူးခြားတဲ့မှန်နီလေးတစ်လုံးရှိနေတာကိုမြင်တဲ့ဆရာတယောက်ကဟောခဲ့တယ်မင်းဟာအသက်50နောက်ပိုင်းမှာတိုင်းပြည်မှာအချမ်းသာဆုံးဖြစ်လိမ့်မယ်တဲ့ကုံတဲ့ကြီးဟာအဲ့ဒီစကားကိုယုံကြည်ပြီးတဆင်ချင်းစူးစမ်းခဲ့ပါတယ်နောက်ဆုံးမှာတော့သူဟာတင်းပေါ်ပေါင်းများစွာပိုင်ဆိုင်တဲ့တထေးကြီးဖြစ်လာခဲ့ပါတယ်ဒါကဘာကိုပြတယ်လဲဆိုရင်တဲ့မှာကံပါလာရင်အောင်ယုံကြည်မှုနဲ့စူးစမ်းမှုကအဲ့ဒီကံကိုတွန်းပို့ပေးဖို့လိုအပ်တယ်ဆိုတာပါကဲအခုဆိုရင်ခန္ဓာကိုယ်အနောက်မှာရှိတဲ့မှတ်ရှင်တွေအကြောင်းကိုအတော်လေးစုံစုံလင်လင်သိသွားကြပြီနော်ဒါပေမဲ့တခုတော့ရှိပါတယ်မှတ်ဆိုတာကံကြမ္မာရဲ့အရေးအယောင်တစ်ခုတာဖြစ်ပါတယ်အဲ့ဒီကံကြမ္မာကိုအသက်ဝင်ဖို့ကတော့တင့်ရဲ့ကြိုးစားအားထုတ်မှုနဲ့စေတနာကတာအဓိကပါမှဲ့ပါပြီးမဲ့မကြိုးစားရင်တော့ကံကောင်းခြင်းတွေကအိပ်ဖြော်နေပါလိမ့်မယ်အခုပြောပြတဲ့နေရာတွေမှာမှဲ့ပါနေတယ်ဆိုရင်တော့တက်မှာတထေးခေဖို့မျိုးစေ့ရှိနေပြီလို့မှတ်ယူပြီးရှေ့ဆက်ကြိုးစားကြည့်ပါဦးပရိသတ်တို့ရဲ့တင့်ခန္ဓာကိုယ်မှာဘလို့မှဲ့မျိုးတွေရှိနေတယ်လဲဆိုတာသိလောက်သည်နော်မှဲ့ပေတယ်ဆိုတာရှိကနေလက်ဆက်ကမ်းလာတဲ့ပညာရဲ့တစ်ခုပါအဓိကကတော့မိမိကိုယ်ကိုယုံကြည်မှုရှိဖို့နဲ့အိုဇာတာကောင်းဖို့အတွက်အခုကတည်းကကုသိုလ်ကောင်းမှုတွေစုဆောင်းဖို့ပါတင့်မှာဒီလိုမှဲ့တွေပါနေရင်တော့ဝမ်းသာလိုက်ပါမပါခဲ့ရင်လည်းစိတ်မပူပါနဲ့တင့်ရဲ့အခုလှုပ်ဆောင်ချက်တွေကသာတင့်ရဲ့နောင်လာမဲ့ကံကြမ္မာကိုဖန်တီးပေးမှာဖြစ်ပါတယ်အားလုံးပဲအသက်ကြီးလာတဲ့အခါအေးအေးချမ်းချမ်းပြီးစီးစိမ်ဥစ္စာတွေနဲ့ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ
နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာ